အရာမင်းနှစ်ပါးရှိတယ်ရောက်ပြီပြီမေရောပုံပါးရှိတယ်ရောက်ပြီပြီဆိုတော့ပြင်ပြီပေါ့နော်ကားတွေကတော့အများကြီးပါပဲကားကြီးကားငယ်အိမ်စီးကားတွေလိုက်ထွက်တွေဟိုက်ဂျက်တွေဒိုင်နာတွေဘင်ကားကြီးတွေပေါ့နော်အဲ့ဒါနဲ့လာကြပါတယ်တပတ်စံတော့နေသူတွေကလည်းတန်းစီနေရပါပဲငကနာပေါ်ဆက်တဲ့သူတွေကလည်းများပါတယ်ဒါတော့ဒီတောင်ပြုံးရွာရဲ့တောင်ပြုံမင်းနှစ်ပါးရှိတဲ့အနေနဲ့ဟိုသွားတဲ့လမ်းရဲ့ဒါအပြန်ပေါ့နော်ဆွဲကျူရင်းနေပါဆွဲကျူကိုဒီနေဒီလိုကားကြီးနဲ့လာကြပါတယ်တချင်ကြီးဘက်ခံဖက်တဲ့လိုပါပဲလူလို့လား